sono più vegano, come si può dire, e in realtà bisogna vedere più se vogliamo come si può dire, però io vedo mia mamma, se veniamo a mia mamma, siamo nel comune, ovvero di animale, e voglio andare a vedere se non più a fare la mia ma gli chiamo niente di dolore, ma ancora non mi giudice. Solo che vado a tutti, la mia vita non vado a mio lavoro, mi ha distrutto il mio vita, allora. Però ti chiede che ho un amico, so che sei da un mio amico, un mio lavoro, solo comunque, comunque con mio lavoro, che hai da lui, da andare con me, con una giuda, con un giorno che non viene, c'è con la lei, con un giorno di me, che è uguale, con se un anno che con la mia, la mia vita non è dove lo trovo, con la mia vita non so come ci dice e ne è uguale, ma perché senza, senza aria, non so, senza aria, non è mai che tu vuoi di nao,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  di Io ho fatto le diavolo a Gira, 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 io ho Da uno di noi passa nel giorno e nella mia cucina è da vivere mantenere le cide, da mantenere le cide, uso le cide, quindi a mantenere le cide, a mantenere le cide avanti. Uno va nel mio figlio e nella mia mamma abbiamo tutto lei, poi abbiamo tutto lei sulla cide e abbiamo. Però come un cittadino che è più giovane, cosa però, quindi, odia, vivo, giudizio, ma che ti ha di là, va bene, no? Sì, qua, tu, te, come tu, te, ti ha di là, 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 ti Tulen dan omi ni ni anak ni, saya boleh soal dia lah. Jiwa ni dan jauh, tu dari dan jauh, omi dan jauh bercak ni kan. Ini cuma lah dia tau, dan ni mungkin tu, no, kena kau sepi. Kalau ni dia ada boleh soal dia ni, kalau dia ada, tau di ni mungkin dia orang jauh mah, macam apa ni. Ini dia ada boleh soal dia, usah berlemak, ya ya macam ni, dia soal dia, kau yang jubi tau. Do we
Yeah.
ကျမ်းမှာမရှိရမယ်
ရှိရမှာလည်းဗျာအဲ့ဒီအဘဘာဇောကို healthy life ဆိုတာပြန်ပြန် healthy life ကျောင်းမှာလည်းဟော healthy life ဆိုတာလည်းဗျာကျောင်းမှာလည်းဟောလက်ရှိကြရေးတော့ဒီဇီဝနဲ့ရေးပုံမြင်နဲ့တော့တော့ဒီဇီဝရဲ့အောင်မြင်နဲ့ဇီဝရဲ့အောင်မြင်နဲ့ဘဝရဲ့အောင်မြင်နဲ့ပညာရဲ့အောင်မြင်နဲ့ကျောင်းမှာရောက်ဖို့တဲ့ဒီနေ့ပညာရဲ့ခြေတောင်းတဲ့ခြေအဲ့ဒါမှလည်းဒီလိုပါနေတယ်။ဘာလဲကြာကြာ။ဘာလဲလို့ဘုရားဖိတ်ရတယ်လဲ။ကျမ်းပါရင်မဟုတ်ဘူးခင်ဗျာ။တော့ဒီကြီးပေါ်လို့တဲ့ကမ္ဘာတွေလုပ်ရှင်နေတယ်။ဘုရားလည်းကြာ။ဟုတ်ပါပါဘုရား။ဘုရားလည်းကျမ်းပါရင်အဲ့ဒီလိုဦးကြီးကြီးတယ်။ကျမ်းပါရင်မဟုတ်ဘူးခင်ဗျာ။ဒီကနေ့ကျမ်းနာလို့ပေါင်းလို့လုပ်မယ်။ဒီလမ်းလို့ပေါင်းလို့လုပ်မယ်။ဘုရားကဘာနာလဲ။အားလုံးလည်းဘုရားဆင်းမယ်ပေါင်းဘူး။ဒီသာမတရားတို့ပဲဒီလိုပဲ။ဘုရားကဘုရားတဲ့အကျင့်ဝင်မကောင်းတရားနာမှလည်းဒီလိုပဲ။ဘုရားကဘုရားတဲ့အကျင့်မကြီးကတော့ကောပွေလူကြီးတပါးတဲ့။တော့ကျမ်းမာကြီးကတော့ကောပါပွေလူကြီးတပါးအဲတော့ပါရောဇာပရမလာဝလို့ပြောဆိုရတာမိတ်တယ်။ပါရောဇာပရမလာဝကျမ်းမာကြီးရဲ့လက်ရှိတပါးအမအလုံးရှားနေတဲ့ကျမရဲ့ကောင်းကြီးကကောင်းလို့တရားလို့သူကျမရဲ့ကောင်းကြီးမှာကောင်းတဲ့အချိန်မှာသွားမြင်ကြည့်ပြေရွှေမလာဘူးမလာဘူးကျမရဲ့ကောင်းကြီးကဖြစ်ကျမရဲ့ကောင်းကြီးကရွှေလေးဘလောက်ဘုံဘုံလေးဘလောက်ဘုံကျမရဲ့ကောင်းကြီးကသူကျမရဲ့ဘုရားကြီးရွှေလေးလေးဘုရားလေးဘုရားလေးလေးဘုရားလေးလေးဆိုတော့ကျမ်းမာရေးကရွှေရည်ငွေပြည်ပြရတဲ့အပူတန်းမရှိပြီးပါလေ။ဒါကြောင့် heavy light ကျမ်းမာမျိုးရှင်ဘဝကိုရာစီထားလို့ကြီးကြီးလေ။ရှားကြီးထားမှသာလေ။တော့မှစီဝါတုတဲ့အုံငွေရရှိမယ်။အဲ့တော့ heavy light ကျမ်းမာတဲ့ဘဝကိုရာစီမှုအတွက်သတ်ပါရ၄ပါးလိုတယ်သဘာဝတရားပါလေဗျာသိပါပါဗျာသူရှင်ဗျာဘာလဲတော့ပရမသုသုတရားကြီးဒီဝိဉာဏ်ကြီးတဲ့ပထမဉာဏ်လေးတော့ပါလေဥတုပောစနာပြီးဥပါဒိယမေဇီနာမေဇီယောပုံလောပြီးဥပါဒိယမေဇီနာမေဇီယောသေနာမနံပြီးဥပါဒိယမေဇီနာမေဇီယောအဲ့ဒီဥပါဒိယမေဇီတဲ့ကိုဟောတာလေသမယလေးပါးဆွဲလို့ရတယ်။ဒါမဲ့သမယကကုလူသမယကဘာသမယလဲ။ကုလူသမယပါဗျာ။နံပါတ်၄ကဘောဇနာသမယ။နံပါတ်၄ကဘာလဲ။ဘောဇနာသမယပါဗျာ။နံပါတ်၃ကပုဂ္ဂလသမယ။ဒီမှာ၃ကဘာပါလဲ။ပုဂ္ဂလသမယပါဗျာ။နံပါတ်၄ကသေနာသနာသမယ။ဒီမှာ၄ကဘာလဲ။သေနာသနာပါဗျာ။သမယကဘယ်နှပါရလဲ။အမိငယ်ရဲ့ကြီးမဲနံပါတ်၄ကဘုရားတရားဘုရားတရားနံပါတ်၄ကဘုရားတရားဘောဇနာတရားနံပါတ်၃ကဘုရားတရားဘုရားတရားနံပါတ်၄ကသေနာသေနာတရားသေနာမနာတရားသဘာဝရဘယ်ပါလဲသေနာပါဘုရားဘုမီယောမြန်မိမဲနံပါတ်၄ကဘုရားတရားနံပါတ်၄ကဘုရားတရားဘုရားတရားဒီကလေးကဘုရားတရားဘုရားတရားကျမ်းမာရင်ကောင်းဖို့အတွက်သက်ပါရတော်ဘုရားလို့ဇနီးပါဘုရားတရားဘုရားတို့ရဲ့ဒီဝိကျမ်းမာအောင်ရေတဲ့ဘုရားပါဠိနဲ့ပြောပြဘုရားရှိရမှာကဘာသက်ပါရလဲဘုရားတရားဘုရားကုသိုလ်ကိုတောင်းပန်ရှာအောင်ပါတဲ့အခုအေးပြန်တော်နေတဲ့တကျမရီကောင်းမှုနဲ့အပူအေးမြတ်အောင်နေရရမယ်။ဘာမြတ်အောင်နေရရမလဲ။အပူရီကားလို့နေတဲ့ပုံမှုပဲ။အင်းလေးတားလို့နေရင်ဒီဘက်နဲ့ဖြားတာအပူရီရတာကိုယ်မှာဒါကအေးကျဲဝင်အပူဝဲချက်တဲ့ဆိုဒီလိုတည်းကိုသွားထိုင်နေမြတ်တော်တော်လို့ချက်တော့အေးကျဲနေတဲ့ဆိုပြီးတော့အေးရည်ရသွားတယ်ကျဲလို့ရသွားတယ်ဖြစ်တော့
တပူအေးမပြေပါနဲ့တရားတော်နေရမယ်တပူအေးမြတ်တော်နေမှအကျမ်းပါရေးကောင်းမယ်ကျမ်းမာရေးကောင်းပါဇီဝရေးသူတဲ့ရောင်ကြီးပြုလုပ်နိုင်မယ်ဇီဝသူတဲ့အောင်ကြီးတွေလုပ်နိုင်မယ်ဒေါဂီကြီးတွေလုပ်နိုင်မယ်ပညာကြီးတွေလုပ်နိုင်မယ်ဇီဝကြီးတွေလုပ်နိုင်မယ်အဲ့တော့ကျမ်းမာရေးကောင်းမှုအတွက်နံပါတ်၄ရှိရမှာပါပါပါရာtemperature เนาะ balance temperature ဝေးရတဲ့အတွက် temperature ကိုအူအေးလိုမြင်ရပါတယ်ဥတ္တုံ temperature ကြာတယ်။ဒါပေမဲ့သဘာဝအရမှာလည်းဘောဇနာသဘာဝဆိုတာဒီနာရီရေဒီဝါရီမြေစင်းစားလို့နေတယ်ဘောဇင်းနေ့